ဒီနေ့ unbox လုပ်ပြီးကြည့်မယ့်ဖုန်းကတော့ iNfinix ကနေပြီးတော့ဝင်ရောက်လာတဲ့ Note 10 Pro ဖုန်းလေးကို unbox လုပ်ပြီးကြည့်မှာဖြစ်ပါတယ်ဒီကောင်ကတော့ network ကတော့ 4G version မှာဒါပေမဲ့ဈေးနှုန်းက3,59,900သူက RAM 8128 version ကိုအဲ့လောက်နဲ့ဝယ်လို့ရမှာပါနောက်ပြီးသူ့မှာပါဝင်လာတဲ့ SoC က MTK ရဲ့ Helio G95ဒီကောင်က 4G ဈေးထဲမှာထွက်တာကြပြီဆိုပေမဲ့ performance ကမဆိုးကောင်းတယ်ဆိုတဲ့အနေအထားမှာရှိသေးတယ်နောက်ပြီးတော့ဗမာပြည်ဈေးကွက်အနေနဲ့ဆိုရင်လည်းဒီ3သိန်းခွဲနဲ့4သိန်းကြားမှာကျွန်တော်တို့ဒီ patch ဆော့မဲ့သူတွေအတွက်ဖုန်းရွေးစရာတော်တော်ရှားနေတယ် Snapdragon 680နဲ့ဖုန်းတွေပဲများတယ်ပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကဒီ iNfinix Note 10 Pro အားလုံးကစိတ်ဝင်စားတာဖြစ်ပါတယ်ပြီးရင် iNfinix Note 10 Pro ကအရင်အသစ်ကြီးလည်းမထင်ပါနဲ့ဟုတ်ပြီးခဲ့တဲ့2021မေကထွက်ခဲ့တာပေါ့ကျွန်တော်တို့မြန်မာပြည်ရဲကိုတော့လောလောဆယ်အခုမှဝင်တာသူရဲ့ပါဝင်တဲ့spec တွေကကျွန်တော်တို့ရှိမှပြောခဲ့တဲ့အတိုင်း RAM 8128ကို3,600,000ဝန်းကျင်ဆိုတော့ဒါမှရင်ကိုအကုန်လုံးသဘောကျလောက်ပြီးထင်တယ်။နောက်သူ့မှာပါဝင်တဲ့ MTK G95 ကသူ့ရဲ့ gaming performance ရဲ့ daily usage performance မှာလောလောဆယ်မှာကောင်းတယ်ဆိုတဲ့အထက်မှာပါနေတဲ့ SoC တစ်လုံးဖြစ်တယ်။သူ့ရဲ့ screen size IPS LCD Full HD display ဖြစ်သွားတဲ့ screen size ကြီးက6.95 ဆိုတော့9လက်မနီးပါးရှိတဲ့ screen size ကြီးကိုကျွန်တော်တို့ကသုံးရမှာ iNfinix Note 10 Pro ကဒီနောက် background မှာမြင်နေမို့လားကျွန်တော်တို့သူတို့2021ခုနှစ်က IF award ပေါ့နော် design award product design award ပါရထားတယ်ဆိုပြီးကြော်ညာထားအောင်လည်းတွေ့ရတယ်ပပလေးလို့လည်းပြောတယ်ကျွန်တော်ကတော့ဒီနေ့အတူတူဖောင်းမှာဒီဖုန်းရဲ့ပုံစံ design အနေထားကိုသိရမှာဖြစ်ပါတယ်နောက်ထပ်တစ်ချက်မိုက်တာ battery 5000 mAh ကို 33W fast charge ပါလာတာဖြစ်တဲ့အတွက်ဒီဈေးထဲမှာလက်ရှိအချိန်ထိမိုက်နေတယ်လို့ပြောလို့ရတဲ့ဖုန်းတစ်လုံးဖြစ်တယ်။နောက် speaker မှာဆိုရင်လည်းdual stereo speaker ပေါ့နော် dual stereo speaker ဖြစ်သွားတယ် DTS sound support ပေးသေးတယ်လို့လည်းဆိုထားတယ်ပေါ့။နောက် refresh rate ကလည်း 90Hz ပါတယ်။အဲ့တော့ပြောမယ်ဟိဆိုရင်ဒီဈေးတန်းဝန်းကျင်မှာuser တွေကြိုက်တဲ့ RAM များဆိုတာ RAM 8GB ပါလာတာကြီးကလည်းမိုက်တယ်ပေါ့နော် quad camera setup ဖြစ်ပြီးတော့60 ဒါဆို64 megapixel main camera ultra wide angle lens နောက် portrait lens နောက် black and white lens ပါတယ်နောက်ပြီးရင် तू က night shot တကယ်ပဲကောင်းမှန်းမသိနောက်တစ်ချက်အနေနဲ့ကောင်းတဲ့တစ်ချက်ကတော့ဒီမဲ့ဒါပဲပေါ့နော်ဒီ3သိန်းခွဲနဲ့4သိန်းကြားမှာကျွန်တော် 4K ဗီဒီယိုရိုက်လို့ရတဲ့ကင်မရာလောလောဆယ်ဝယ်လို့မရတော့ဘူး Snapdragon 680ပါတဲ့ဖုန်းတွေအားလုံးဒီ 1080p Full HD နဲ့ပဲကျွန်တော်ဗီဒီယိုရိုက်လို့ရတယ်ဒီကောင်ကတော့ 4K ဗီဒီယိုပါရိုက်လို့ရတာကိုတွေ့ရပါတယ် Note 10 Pro ဒါသူ့ရဲ့ ultra night camera နဲ့ရိုက်ရင်ဒီလောက် result ရတယ်လို့ပြောတယ်ကျွန်တော်တို့ရိုက်ကြည့်မယ်ဓာတ်ပုံနဲ့ပတ်သက်တဲ့ဗီဒီယိုကတော့တက်လာတော့မှတစ်ချက်စောင့်ကြည့်ပေးပါကျွန်တော်တို့ဒီမဲ့ဒီ iNfinix Note 10 Pro ကိုအရင်ဆုံးတယုံ end user တယောက်ကဘာအရင်ဆုံးကြိုက်မှာ3,600,000မှာကောင်းတာမကောင်းတာခဏစားထား RAM 8128GB နဲ့ရတယ်3,600,000ပြီးရင် IPS LCD 90Hz 6.95 inch ရှိတယ်ကဲဖောက်လေးပြအောင်လုပ်လိုက်ကဲဖောက်ပြီပေါ့နော်အဲ့မယ် Note 10 Pro လာတယ်ဟာအဲ့တော့ပျော်ရဘော်ဒါတွေကတော့ဒါဆန်းလို့ရပြီပေါ့နော်ဆိုင်မှာဒါ display ခင်းထားမှာဆိုတော့ဒီမဲ့ဒါလေးပြလာမှာဒီမဲ့90Hz နော် 6.95 Full HD play ရမယ် G95 64 megapixel quad camera ultra night camera သူကလိုလိုက်တော်ကောင်းတယ်လို့တော့ညှိုးနေပေါ့နော်မရရသေးတော့ဘာမှမသိဘူး 33W fast charging ရမယ်ပေါ့ Okay Note 10 Pro ကြီးကစွာလာပြီလားနော် Redmi Note 10 Pro ကိုဒီကောင် iNfinix Note ဟာ mic တွေ design လှတယ်တော်တော်လှတယ်နောက်ပြီးတော့ iNfinix တရားလေးလောလောဆယ်လကုန်ထိ promotion ရှိရနော်မဟုတ်ကန်ဆယ်မဲတွေပြီးတယ်ဗျာမသိဘူးကျွန်တော်promotion ရှိတာတရားနော်မှန်မကွဲပါတယ်ဖုန်းပြီးမှကြည့်လိုက်ပါဗျာမှန်မကွဲလေးတစ်ခါလေးပါတယ်ရောင်းတဲ့လူလည်းနားကြီးတယ်ဝယ်လိုက်မှန်မကွဲပါမယ်ဒါသူ့ရဲ့ cat ပြီးရင်0.9 လောက်အထူရှိတဲ့ silicon ပါမယ်နောက် 33W quick charging လောက်ပါမယ်အဲ့တော့ပါတာဒါပဲပေါ့ကျွန်တော်ဒီမဲ့ charging ကောင် 33W လာကြည့်လိုက်ဟုတ်တယ်နော် charging ကောင်ကဒီ 33W quick charging ကောင်ပါပါမယ် okay အဲ့တော့မှန်မကွဲလဲပါပြီးသားဗျာ okay အဲ့တော့ဒါဝယ်ပြီးရဒါနားကြီးရောဝယ်လိုက်ပြီးဟိတ်ဆိုရင်ဒါတွေအကုန်ပါတယ်နော် cache slot က3 cache slot ပေါ့နော် single 2 cache memory cache စိုက်လို့ရတယ်အဲ့ဒါလည်းမိုက်တယ်ရောအဲ့တော့ဒီမဲ့တော်တော်လှပါတယ်ဒီနောက်ခံ background color ဒီမှာပြောင်းတယ်ဗျာမှန်လို့ zero မယ်ဆိုနောက်ဒီ vertical line လေးတွေထည့်ထားတာလဲလှတယ်နောက်ဖုန်းကဗျာသူ့ရဲ့အထူက
7.8 ပဲရှိတာပြောမယ်ဆိုရင် Note 11 Pro လောက်မထူဘူး Note 11 Pro က 8.2mm ထင်တယ်ဒီကောင် 7.8mm ပဲရှိမှာဟုတ်တယ်လက်ရတော့ထင်တယ်ဗျဒီမြင်နေတိုင်းဒါပေမဲ့တော်တော်လှတယ်ဒီဇိုင်းကနော်ကင်မရာ၄လုံးဆက်ရက်ဟုတ်ပတ်ပယ်ဆိုပေမဲ့ယောက်ျားလေးကင်လေးလှတယ်ဒီအရောင်လေးကနော်ပြီးရင်ကျွန်တော်ဒီမှာ Type C port ပါမယ် speaker နောက် 3.5mm jack ပါမယ် Type C port ပါတယ်ဗျာနောက် fingerprint ကတော့ဒီမဲ့ side mount fingerprint volume add down နောက်သူကလုံးဝ flat design တော့မဟုတ်ဘူးဒီဘက်ဘေးမှာခုံးပေးထားတယ်နော် 3.5D cap လောက်ပါလိမ့်မယ်ဒီမဲ့ကျွန်တော်တော်လှပါတယ် design သားနာလေးကနောက်ပြီးရင်သူ့ရဲ့ size ကြီးက 6.95 ပြအကြီးပဲ game ဆော့ရင်တော့ display ကြီးက share ပဲเนาะအဲ့လို screen ပြက်ကြီးပြီးတော့ပါတဲ့ spec တွေမကောင်းလဲလက်ကားဆိုပေမဲ့ဒီကောင်ကscreen size လေးကြီးတယ်သူ့ရဲ့ပါတဲ့ SoC ကလည်းကောင်းကောင်း handle လုပ်နိုင်မယ်လို့ညွှန်လင်းရပါတယ်ဒီမဲ့เนาะဒါကျွန်တော်တို့ iNfinix Note 10 Pro ရဲ့ display ဒီကလေးဒီ 6.95 မှာသူ့ရဲ့ PPI ကလည်း400နီးပါဗျ389လားမသိဘူးအဲ့တော့ PPI လည်းကောင်းတော့ resolution ကတော့မဆိုး PPI လည်းကောင်းတော့အဲ့တော့အရင်ရုပ်တွေကပြုတ်တွေပါတွေထနေတာမရှိဘူးเนาะ iNfinix ရဲ့ထုံးစံတိုင်းပဲကျွန်တော်တို့ဒီဟိုပါပေါ့ Google service အားလုံးကလည်းဒီမှာပါဝင်ပြီးတော့အလုပ်လုပ်တယ်เนาะဒီ high လောက်တာဘာညာအားလုံးကလည်းဒီမှာအလုပ်လုပ်ရပြင်မယ် game ဆော့ဖို့အတွက် game စုံဆိုပြီးတော့သူတက်ထည့်ပေးထားတာရှိရပေါ့နော်ဒါ game ကျွန်တော်တို့ setting ထဲမှာဗျာ setting ထဲမှာခုန refresh rate လေးမပြသေးဘူး setting ထဲမှာ display and brightness ထဲမှာပါမှာပါ refresh rate က okay A12 test နော် test sensitivity ကိုဒီမဲ့motion speed တွေပါတယ်ကို fast တွေပါတယ်လုပ်လို့ရသေးတယ်နော်အမေအဲ့ဒီဟာတော့မစိုးဘူးဗျA12 test ဆိုပြီးတော့ smooth လုပ်တာ swipe speed တွေကို A12 fast တွေပါတယ်လုပ်လို့ရတယ်နော် motion speed ကို fast လုပ်လို့ရတယ်အဲ့ပို့ပြီးတော့မြန်နေတွက်တယ်ထင်ရတာပေါ့နော်အဲ့ဒီတခုတော့မိုက်တယ်နောက် screen refresh rate ကဒီမဲ့ကျွန်တော် 90Hz ထားလို့ရတယ် 60Hz ထားလို့ရတယ်နောက် auto switch လုပ်လို့ရတယ်ပေါ့နော်စိတ်ကြိုက်ထားလို့ရတယ်ဒီမဲ့ပေါ့နော်သူ့မှာပါတဲ့ spec တွေအဲ့မဲ့အသေးသေးရေးပေးထားတယ် RAM 8GB internet storage က 128GB 60 megapixel selfie camera 64 megapixel main camera Helio G95 battery 5000 Full HD display ပါမယ် Android version 11ဆိုတော့ခင်မိသေးတယ်ပြဿနာမရှိဘူးဒီချိန်မှာ Android 11 12 ဖုန်းတွေကဒါနောက်ဆုံးထွက်တဲ့ OS တွေမှာပါသေးတယ်ပေါ့နော် display ရဲ့ color တွေကတော့အရင်ကျွန်တော်တို့ဆိုတောက်တောက်ဘက်ကိုမသွားဘူးဖွေးကြီးဘက်ကိုသွားရတယ် display color တော့ဒီမှာကြည့်ရတယ်ကြည့်လိုက်ပါနော်ကျွန်တော်ဆန်းနေတဲ့အလုံးထဲမှာ display ဖွေးဘက်သွားတဲ့ကောင်ဒီကောင်ကြီးပဲရှိတယ်အပြင်မှာကြည့်ရတာပေါ့နော်အတန်ထွက်တော့ကြည့်လိုက်အဲ့လိုdisplay ဆိုရင်တော့ Note 11 4G ရဲ့ AMOLED ကပိုကောင်းနေလို့ဗျဒီကောင်က IPS LCD 90Hz နဲ့လာတာပေါ့နော် resolution ကတော့ PPI များကဒီ400နီးပါးဆိုတော့ PPI ကောင်းတဲ့အတွက်ကတော့အဆင်ပြေတယ် display ကတော့နည်းနည်းခွေးပါတယ်ဒီကတော့အရင်မချိန်ဘူးပဲသူ base temper တင်းတလောက်ပါတယ်ဗျာdual speaker ရတယ် earpiece ကနေတစ်ခုလာတယ်ဒီခင်ကနေတစ်ခုလာတယ်ဒီတော့ဝါဗျာဒါကျွန်တော်တို့ကြည့်နေကြလို့သူသိတယ်ဝါမရဝါမဝါတော့ဗျာဝါဖူးဖွေးဖြစ်တာဟောကျွန်တော် display ရဒီမှာကြည့်လိုက်ကြအဲ့ဒီဖူးဖွေးကျွန်တော်တို့ဆန်းတဲ့ဒီ 4K color test video တွေမှာကြည့်လိုက်သိတာတယ်ဟောအဲ့မဲ့ကြာဖွေးကြီးဝါဖွေးကြီးတွေ့ပါလိမ့်မယ်ကဲထားပါโอเคအဲ့ဒါဆိုရင်တော့ဒီလောက်ဆိုရင်တော့ဒီကောင်းရဲ့ display နဲ့အတန်ကိုအကျဉ်းအဖြစ်ခံမှန်းလို့ရတယ်အတန်ထွက်မဆိုးဘူးအဆင်ပြေတယ်ဒါပေမဲ့ display ဒီရှိသင်းရှိထိုက်တလောက်ဒီ color accuracy အရင်မကောင်းဗျာဖွယ်ကြီးဖြစ်တယ်ဗျာပြဖွေးကြီးတို့ဝါဖွေးကြီးတို့တွေ့ပါလိမ့်မယ်เนาะအဲ့တော့ refresh rate တဲ့ sampling rate ကောင်းနေပေါ့เนาะဒါပေမဲ့အဲ့ပေါ့color accuracy အရင်မကောင်းတာကိုတွေ့ရပါတယ်ပြီးရင်ကျွန်တော် camera ကတော့ဒါ iNfinix ရဲ့ထုံးစံတိုင်းဟလားဒီအပေါ်ကနေအောက်ကိုဆွဲလိုက်အပေါ်ကနေအောက်ကဟာကိုဆွဲထုတ်လိုက်ရင်ပါရ short video ရိုက်လို့ရမယ်ဒီမဲ့ video က
4K ထိရမယ်เนาะကျွန်တော်4K 30 frame per second ထိရိုက်လို့ရမယ်နောက် AI cam ဒါပေမဲ့ဒီကောင် display ရပွားကြီးဆိုရုပ်ထွက်ကလေဒီထဲမှာကြည့်ရင်ဖြူဖွေးဖွားကြီးပဲနေမှာကွန်ပျူတာထဲမှာပြန်ထည့်ကြည့်မှာပဲအဆင်ပြေမှာရိုက်နေကြဟာလေးရိုက်လိုက်เนาะအဲ့တော့ရုပ်ထွက်ကတော့မစိုးတော့ပါဘူးဆိုတာဒါလည်းဗီဒီယိုပြန်ရိုက်မှာပဲเนาะကျွန်တော်တက်ပြန်ပြီးတော့ကင်မရာအသေးသေးရိုက်ပြီးเนาะ super night night shot ရိုက်ကြည့်အောင်ဒီ iNfinix ကလေ iNfinix processing ကမိုက်တယ်ဟိုhot 11 hot 12မှာကျွန်တော်တို့ night shot ရိုက်တာလေ तू ကချက်ချင်းရိုက်ပြီး तू ကတဘာဝကြနဲ့ဒီ night shot တွေကိုရိုက်ဟို processing လုပ်ပြီးတာအဲ့တခုတော့မိုက်တယ်ကင်မရာကြည့်ထားပါကင်မရာ portrait selfie လေးကြောက်သွားမယ်ထင်တယ်အကြီးတက်လာလို့ကိုယုတ်ကြီးတော့60 megapixel selfie မစိုးပါဘူး तू ဘေးအနာသားလေးကြီးဖြစ်တာလေးကြီးမိုက်ပါတယ်ကဲiNfinix Note 10 Pro ကိုကျွန်တော်unbox လုပ်ပြီးတော့ကြည့်ခဲ့တာဖြစ်ပါတယ်